မင်္ဂလာပါရှင်ကျမတို့ခိုင်ပန်းသူဟာ TVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ပလဲမြို့နယ်မှာစစ်သားအင်အား900လောက်ထိအသုံးပြုပြီးစစ်ကောင်စီကအကြမ်းဖက်နယ်မြေထိန်းချုပ်ဖို့ကြိုးစားနေတယ်လို့ပြည်သူ့တော်လှန်ရေးတပ် PRA ခေါင်းဆောင်ကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့သုတဆန်သာပေးပို့ထားပါရရှင်။စကိုင်းတိုင်းပလဲမြို့နယ်မှာဇန်နဝါရီလ15ရက်စပြီးစစ်ကောင်စီကတပ်သားအင်အားတုံ့ပြန်ချပြီးအကြမ်းဖက်နယ်မြေထိန်းချုပ်ဖို့ကြိုးစားနေတာပါ။ဇန်နဝါရီ10ရက်နေ့မှာပလဲမြို့နယ်အုံနောက်ရွာကိုလေကြောင်းကနေပစ်ခတ်ခဲ့ပြီးဇန်နဝါရီ13ရက်နေ့မှာတော့ပလဲရင်းမြစ်ပင်နယ်ဆက်ပထိုးသာရွာကိုလေကြောင်းကနေပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဇန်နဝါရီ19ရက်နေ့မှာအင်ပင်တိရွာနီးမှာရဟရင်နှစီနဲ့တပ်သားအင်အားချက်တူချထားတာကိုစစ်ကောင်စီကပြုလုပ်ခဲ့တဲ့အတွက်ပလဲမြို့နယ်ထဲမှာစုစုပေါင်းစစ်သားအင်အား900နီးပါးရှိလာတယ်လို့ပြည်သူ့တော်လှန်ရေးတပ် PA ခေါင်းဆောင်ကိုကြည်ပန်ကြီးကပြောပါတယ်။စစ်ကောင်စီလမ်းကြောင်းဝင်ရောက်ရာကျေးရွာတွေတိုင်းမှာအိမ်တွေကိုမိရှို့တာ၊အပြစ်မဲ့ပြည်သူတွေကိုမိရှို့တပ်ဖြတ်တာ၊ဖမ်းဆီးနှိပ်စက်တာတွေကိုစစ်သားတွေကစတိုက်ပြုလုပ်ခဲ့ပါတယ်။ကျွန်တော်ပတ်ချလိုက်မှာဆိုလို့ရှိရင်စစ်ကောင်စီအင်အားပေါ်ပတ်ချလဲ900လောက်ကိုသူတို့အတိုးချထားပြီးတော့မှအဲနေမြေစုံမတိုင်အောင်ဆိုပြီးတော့မှသူတို့တွေအဲလှုပ်လာတာလှုပ်နေပါတယ်ခင်ဗျာအခုဆိုရင်လေ။ပလဲနဲ့မြိုင်မှာဆိုလို့ရှိရင်အင်အားကလည်းသူတို့တော်တော်များတယ်။နောက်တစ်ခုကကျတော့ကျေးရွာတွေကိုဟိုမီးရှို့တယ်ပေါ့နော်ပြည်သူတွေအိမ်တွေကိုမီးရှို့တယ်ပြီးတော့ပြည်သူတွေပါအရှင်လက်လက်မီးရှို့တတ်တဲ့အနေအထားတွေပဲဖြစ်လာတယ်ပေါ့ကျွန်တော်ကဒီအင်အားနဲ့စပြီးတော့မှဝင်လာတဲ့အချိန်မှာဟိုလက်နက်အင်အားလည်းမများတာဖြစ်တဲ့အတွက်ကျွန်တော်ကရှောင်ပေးမယ်ဆိုတဲ့အနေအထားကိုဟိုစဉ်းစားပြီးတော့လှုပ်လာကြတယ်ပေါ့လှုပ်ကြတယ်ပေါ့နော်အဲ့ဒီအချိန်မှာဒီကောင်တွေရဲ့ရက်ဆက်မှုကတော်လေးပြင်းထန်တယ်ကျွန်တော်ကလည်းဒါပြည်သူခမင်းစားရတာဖြစ်တဲ့အတွက်ပြည်သူတွေလိုဒုက္ခရောက်နေတာသူတို့ငိုကြွေးနေတာတွေကိုကျွန်တော်တို့လုံးဝမခံစားနိုင်ဘူးအကြည့်ရဘူးပေါ့ဗျာအဲ့ဒါဆိုတော့ကျွန်တော်တို့လည်းဒီပြည်သူတွေလည်းဒါအာဟုတကြီးနဲ့ကျွန်တော်တို့ PRA တွေရောက်လာပြီဆိုတော့ပြည်သူကြီးကြီးကျွန်တော်တို့လည်းဆက်မနာဖွင့်ပြီးတော့မှရှင်ဆိုင်ပြီးတော့မှဒီစစ်ကောင်စီကိုတိုက်ခတ်သွားမယ်လို့ဟုတ်ကဲ့ပလဲမြို့နယ်ဟာပုံတောင်ပုံညာလမ်းမိုင်းကနေကလေးကန်းကောချင်းပြည်နယ်ထိလန်ခီအတွက်ဖြူဟာကြတဲ့နေရာဖြစ်တဲ့အတွက်စစ်ကောင်စီကအရေးကြီးနယ်မြေထိန်းချုပ်ဖို့ကြိုးစားနေတာပါပလဲမြို့နယ်မှာ PDF တွေအကောင်နဲ့အတွက်စစ်ကောင်စီကမျှော်လင့်ထားသလိုအလွယ်တကူနယ်မြေမထိန်းချုပ်နိုင်ခဲ့တဲ့အတွက်တာလွန်အင်အားနဲ့ကြမ်းဖက်မှုတွေဆက်တိုက်ပြုလုပ်လာတာဖြစ်ပါတယ်စစ်ကောင်စီကတရားဝင်တရားထွက်ဝင်ရောက်ကြမ်းဖက်နေပေမဲ့ပြည်သူတွေစိတ်ထဲမှာအကြောက်တရားမြောက်ပဲနာကြီးစိတ်နဲ့တော်လှန်ရေးကပိုအကောင်လာဖို့ပဲရှိတယ်လို့ပလဲဒေသကတယောက်ကပြောပါတယ်ကြပ်ပဲစစ်ကောင်စီကလေကြောင်းကနေပြစ်ခတ်တိုက်ခိုက်တယ်။ရဟရင်နဲ့ဒီတပ်သားတွေလာချပြီးတာလွန်အင်အားနဲ့ပလဲနယ်ကိုဖိနှိပ်ချေမှုန်းနေတဲ့သဘောပဲဗျ။အဲလိုကြပ်ပဲဒီစစ်ကောင်စီကမတရားညှဉ်းပန်းနှိပ်စက်ပြီးတော့ပြည်သူကိုအကြောက်တရားတွန်းနေပေမဲ့ဒီပြည်သူတွေကတော့မကြောက်တော့ဘူးပေါ့ဗျ။အရင်တုန်းကဆေးရနာတိတ်မှုမှာကြားနေခဲ့တဲ့ပြည်သူတွေကပါ။အဲရလက်နက်ရလက်နက်ဆွဲကင်ပြီးတော့ဒီကြပ်ပဲစစ်ကောင်စီကိုဒေါ်လာနောက်မြေကြောင်းပြည်သူတွေကမှပြည်သူကြီးကမှဒီကြောက်တန်ကြီးကြားလာရတယ်။တချို့ဆိုရင်လက်တွေ့မှာတောင်ဒီဒေါ်လာရေးတဲ့ကိုဝန်ပါနေကြ။ဇန်နဝါရီလ15ရက်စပြီးစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်ပလဲမြို့နယ်ထဲမှာအနည်းဆုံးစစ်ဗေးဆောင်တပ်တော်အထက်မှရှိနေပါတယ်။စစ်ကောင်စီကရဲခါလက်ညောင်းတွေဖျက်တောက်နေတာကြောင့်ဒေသတွင်ထွက်တဲ့စံကိုပဲမျှစားနေရတယ်လို့ဒေသခံတွေကပြောပါတယ်။ဆောင်းတွင်ဖြစ်တာကြောင့်အဝတ်ထည်ဆောင်တဲ့စေဝါတွေကိုတော့အရေးကြီးလိုအပ်နေပါတယ်။ဒေသတွင်ဖုန်းနဲ့အင်တာနက်လိုင်းတွေကိုစစ်ကောင်စီကဖျက်တောက်ထားတာကြောင့်တည်င်းစစ်စစ်မှုကတော့ရပ်ဆိုင်းသလိုဖြစ်နေပြီးအကြမ်းဖက်ခံလို့တေဆုံးတံရရသူစင်းကိုတော့အတိမပြုနိုင်သေးပါဘူး။ကျွန်တော်တုဒ္ဒချမ်းသာပါ2022ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေ15ရက်နေ့အတွင်း KNUK ရင်အမျိုးသားအစည်းအရုံးကိုတူလေးအုပ်ချုပ်နယ်မြေမှာအာနာသိန်းစစ်ကောင်စီနဲ့ KNNA KNDO တို့တိုက်ပွဲ182ကြိမ်ဖြစ်ပွားခဲ့ပြီးအာနာသိန်းစစ်ကောင်စီဘက်က159ယောက်သေဆုံးခဲ့တယ်လို့ခရင်အမျိုးသားစည်းရုံးရေး KNU ကထုတ်ပြန်ထားပါတယ်ထုတ်ပြန်ချက်ကိုတော့ဇန်နဝါရီလ19ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပြီးစစ်ကောင်စီဘက်က102ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းဆိုပါရယ်။ဒါ့အပြင်ကော်တူလေးနယ်မြေအတွင်းကိုအာနာသိန်းစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်မှုပေါင်း200ကျော်နဲ့လေယာဉ်နဲ့ဘုံကျဲတိုက်ခိုက်မှုပေါင်း9ကြိမ်ပြုလုပ်ခဲ့တယ်လို့လည်းအဆိုပါထုတ်ပြန်ချက်မှာဖော်ပြထားပါရယ်။အဲ့လိုပြစ်ခတ်မှုတွေကြောင့်အပြစ်မဲ့ပြည်သူ9ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ19ဦးရှိတယ်လို့လည်းထုတ်ပြန်ထားပါဗျ။အဆိုပါတိုက်ခိုက်မှုတွေအတွင်း KNNA နဲ့ KNDO ဘက်က23ဦးကြာဆုံးပြီးတော့18ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။အခုလိုတိုက်ပွဲတွေကြောင့်ကော်တူလင်းနယ်မြေအတွင်းမှာနေထိုင်တဲ့ပြည်သူပေါင်း3000ကျော်ဘေးဒုက္ခဖြစ်ပွားနေပြီးတော့9000ကျော်ကဆစ်ဆောင်နေကြပါဗျရှင်။
မင်္ဂလာတိုင်းနဲ့ထိုးကြီးမြို့နယ်နဲ့15မိုင်လောက်အကွာမှာရှိတဲ့လက်ပံစံပြကြီးွာကိုဇန်နဝါရီလ18ရက်မနေ့တနအိဝင်းချိန်ကစစ်ကောင်စီတပ်သားတွေအင်အားအလုံးရင်းနဲ့ဝင်ရောက်စီးနှင်းပြီးရွာသား13ယောက်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ဖမ်းဆီးခံရသူတွေကရွာသား4ယောက်ကတော့ဒီကနေ့မနေ့မှပဲစစ်ကြောရေးမှတေဆုံသွားပြီလို့ဒေသခံတွေကပြောပါတယ်။အခုတေဆုံခဲ့သူတွေဟာစစ်ကြောရေးမှနှင်းပန်းနှိပ်စက်ထားတဲ့ဒဏ်ရာတွေရရှိထားပြီးအဲ့ဒီတဲကတယောက်ကလက်သေးခြေသေးကွန်အလုံးနီးပါးကိုခွာပြီးနှိပ်စက်တပြတ်ခံထားရတယ်လို့သိရပါဗျ။မြို့သား9ယောက်မြို့သမီး4ယောက်စုစုပေါင်း13ယောက်ကိုနမဲစင်းအတိအကျနဲ့လာဖမ်းသွားတာဖြစ်ပြီးတော့အကုန်လုံးကိုခေါင်းငုံခိုင်းထားပြီးတနက်တွေနဲ့ချိန်ထားသလိုနေအတွင်းမှွေနောက်ဖျက်ဆီးတာတွေငွေကြေးဖုန်းနဲ့တမိုးရှိပစ္စည်းတွေကိုလည်းသိမ်းယူသွားတယ်လို့ဆိုပါတယ်။ဖမ်းဆီးခံရသူတွေထဲက4ယောက်ကတော့တေဆုံသွားပြီဖြစ်သလိုတေဆုံသူတွေကိုရင်ခွဲရုံပို့ထားပြီးအလောင်းပေးမယ်မပေးဘူးကတော့အခုချိန်ထိတေချာမသိရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။ညအချိန်မှာဝင်ရောက်ဖမ်းဆီးသွားတာဖြစ်ပြီးနောက်ထပ်ဖမ်းဆီးဖို့18ရောက်လောက်ကြံသေးတယ်လို့စစ်ကောင်စီဘက်ကပြောသွားပြီးဘာကြောင့်ဖမ်းဆီးခံရတယ်ဆိုတာမသိရဘူးလို့ဒေသခံတွေကဆိုပါတယ်ကံကောင်းမြို့နယ်စမ်းမြို့ကြီးွာမှာစစ်ကောင်စီက3ချိန်မိရှို့တာကြောင့်နေအိမ်150ကျော်ပျက်စီးခဲ့ပါတယ်။ကံကောင်းမြို့နယ်အတွင်းပြူစောထွေးတွေကိုစစ်ကောင်စီကစစ်တင်နှန်းပေးနေတယ်လို့ကံကော PDF တာဝန်ရှိသူကပြောပါတယ်။ဒီသတင်းကိုတော့တူတာချန်တာပေးပို့ထားပါတယ်ရှင်။မကွေးတိုင်းကံကောင်းမြို့နယ်စမ်းမြို့ကြီးွာမှာစစ်ကောင်စီရဲ့3ချိန်တိုင်အကြမ်းဖက်မိရှို့မှုကြောင့်နေအိမ်150ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့ကံကော PDF တာဝန်ရှိသူကကြေညာပါတယ်။စစ်ကောင်စီကဒီဇင်ဘာ21ရက်နေ့မှာတစ်ချိန်January 17ရက်နေ့နေ့လယ်ပိုင်းမှာတစ်ကြိမ်ညနေပိုင်းမှာတစ်ကြိမ်စုစုပေါင်း3ကြိမ်ကြမ်းဖက်မိရှို့ခဲ့တာပါ။စမ်းမြို့ကြေးရွာမှာစုစုပေါင်းအင်ဂျင်215လုံးပဲရှိတဲ့အတွက်ရွာအင်ဂျင်စုစုပေါင်းရဲ့၄ဘုံ၃ဘုံဟာမိလောင်ပျက်စီးခဲ့ရပြီးရွာသားတွေကတော့အနည်းငယ်ကရွာတွေကိုထွက်ပြေးတိမ်းရှောင်နေရပါတယ်။စမ်းမြို့ရွာမိရှို့ဖျက်ဆီးတဲ့နေရာမှာပြူစောထီးတွေလည်းပေါင်ခဲ့ပြီးကံကောင်မြို့နယ်မြောက်ပိုင်းကမြောက်ခင်ရန်တင်တုံးနဲ့ဟန်တောက်ရီကြေးရွာတွေမှာစစ်ကောင်စီကပြူစောထီးတွေကိုစစ်တင်နှံပေးနေပါတယ်။ခေါက်ပေါင်းကို150ကျော်လောင်သွားပြီလို့ပြောတယ်ကဒီတခြားနေရာအကုန်လုံးဒီမြန်မာကုန်းရဘက်ကိုရှောင်းနေကြတယ်ကလက်ရှိလှုပ်ရှားနေတာကတော့သူတို့ကဟိုလိုစစ်ကြောင်းထိုးတာမျိုးမရှိဘဲနဲ့ပေါ့နော်ဒီဒေသမြေနဲ့မြောက်ပိုင်းရွာတွေမှာတော့ဒီပြည်သူတို့ကိုတင်နှံပေးနေတယ်ကခဲတင်တော့ရဲဟန်တာဝတီရဲအဲ့ဒီတုံးရွာတွေအဲ့ဒီတုံးရွာမှာတော့သူစစ်ကောင်စီတင်နှံပေးနေတယ်ကကံကောင်မြို့နယ်ဟာသခိုင်းမကွေးချင်းပြည်နယ်ဆက်လန်ခီအတွက်အရေးပါတဲ့နေရာဖြစ်တာကြောင့်စစ်ကောင်စီကအကြမ်းဖက်မှုတွေဇက်တိုက်ပြုလုပ်နေတာပါစကိုင်းတိုင်းနဲ့ကမြို့နယ်တွေမှာလည်းစစ်ကောင်စီကကြေးရွာတွေကိုအကြမ်းဖက်ဝင်ရောက်ပြီးမိရှုဖျက်ဆီးတာတွေဇက်တိုက်ပြုလုပ်နေပါတယ်။ January 19ရက်နေ့ည9နာရီခွဲအချိန်မှာစကိုင်းတိုင်းရွှေဘုခရိုင်ရေဦးမြို့နယ်လက်လန်တရာအရှိဘက်ကဆိုင်ငန်းတွေကိုစစ်ကောင်စီကအကြမ်းဖက်မိရှုခဲ့ပါတယ်။ January 20ရက်နေ့မနက်ပိုင်းမှာတော့ရေဦးမြို့နယ်ထန်းတော်ကြေးရွာကိုဝင်ရောက်အကြမ်းဖက်နေတယ်လို့ဒေသခံတယောက်ကပြောပါတယ်။ဟိုဒီလိုလုံနေကြတဲ့အပေါ်မှာတော့ပြည်သူလူထုကတော့အကုန်လုံးကတော့မခံနိုင်တော့ရှိရပါဗျာ။ဒါပေမဲ့ဟိုဘယ်လိုပြောရမလဲခုမှခုခံနိုင်မဲ့အင်အားတော့တုံ့ပြန်နိုင်မဲ့အင်အားတော့မရှိတော့လေဒီတိုင်းပဲနေနေရတာပေါ့သူတို့ကလက်နဲ့ရှိနေတဲ့တော့ကသူတို့ညှင်းမနှိမ့်ဆက်တာဒီလူတွေအကုန်ခံခံစားနေရတာလေကိုယ်တိုင်အိုးစီစဉ်ထိခိုင်းမှာတော့အကုန်လုံးကတော့မခံရသေးတဲ့အကုန်တော့ရှိကြတာပေါ့ဒါပေမဲ့ဟိုဘယ်လိုပြောရမလဲအမတန်တော့မန်လျှော့ထားရတဲ့ပုံစံမျိုးဖြစ်နေတာပေါ့ဗျာအနောက်မြောက်တိုင်းစစ်ဒေသမှာဇန်နဝါရီလကစစ်တိုင်းမှုအပြောင်းလဲဖြစ်ခဲ့ပြီးနောက်ပိုင်းစစ်တပ်ရဲ့အကြမ်းဖက်မှုတွေဟာပိုဆိုးရွားလာပါတယ်။မေလကစပြီးစစ်ကောင်စီကအနောက်မြောက်တိုင်းစစ်ဒေသကိုအကြမ်းဖက်ထိန်းချုပ်ဖို့ကြိုးစားခဲ့ပေမယ့်ဒီနေ့အထိသူတို့မျှော်မှန်းသလိုမဖြစ်လာတာကြောင့်အကြမ်းဖက်မှုတွေဟာပိုဆိုးရွားလာတာဖြစ်ပါတယ်။ချင်းပြည်နယ်မှာလည်းတပ်သားအင်အားပိုချဖို့ကြိုးစားနေပြီးမြေပြင်မှာကြားဖြတ်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီကလေကြောင်းကိုအဓိကအသုံးပြုလာတာကိုတွေ့ရပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ဆိုရမယ့်မူရမြို့မှာဒီဇင်ဘာလ19ရက်နေ့မနက်7:00နာရီကစပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေတရှိရအနီးနေရာတော်တော်များများမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်။အခုလိုဘုံခွဲတက်ခဲ့ရတာဟာပြီးခဲ့တဲ့ရက်ပိုင်းကမုံရွာမြို့လေစင်ကြီးရွာမှာဒေသခံကာကွယ်တပ်ဖွဲ့စခန်းတစ်ခုကိုစစ်ကောင်စီတပ်ဖွဲ့တွေကဝင်ရောက်စီးနင်းတိုက်ခိုက်မှုအပေါ်ကိုပြန်လည်လက်တော့ပြန်တဲ့အနေနဲ့ပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။တချို့ကိစ္စတွေမှာလုံခြုံရေးအရာ page တွေကမထုတ်ပြန်ပေမဲ့အများပြည်သူအကုန်သိအောင်လုပ်ပေးကြအောင်အခု mission ကတော့နေရာတော်တော်များများပြုလုပ်နိုင်ခဲ့ကြအောင်အထူးသဖြင့်မြရီရက်ကွက်ကမိုးကောင်းကားဂိတ်နာမှာတိုက်ခိုက်ခဲ့တာစစ်ကောင်စီအဖွဲ့တွေထိခိုက်တာကတော့သိကြကြအောင်အသေးစိတ်ကိုတော့မသိရသေးဘူးလို့မြို့ပြပျောက်ကြားတပ်ဖွဲ့တစ်ခုဖြစ်တဲ့မုံရွာ Nice Skin ဖွဲ့ဦးဆောင်သူကပြောပါတယ်
စစ်ကောင်စီကိုပျောက်ကြားစနစ်နဲ့တိုက်ခိုက်ရမှာပြည်သူမထိခိုက်အောင်တပ်နိုင်ဆုံးရှောင်ရှားပြုလုပ်ရတာဖြစ်သလိုလက်နက်အင်အားမပြည့်စုံမှုကလည်းမျိုးပြပျောက်ကြားတပ်ဖွဲ့တွေအနေနဲ့စိန်ခေါ်မှုတစ်ခုဖြစ်တယ်လို့ဆိုပါရယ်ပလန်နေရှိပေမဲ့အခုအနေအထားကရှိတဲ့ပစ္စည်းလေးနဲ့လုပ်နေရတာမလို့ဖြစ်နိုင်ရင်မျိုးပြပျောက်ကြားတပ်ဖွဲ့ဝင်အားလုံးကိုလက်နက်တပ်ဆင်ပေးဖို့အရေးကြီးလိုအပ်တယ်လို့ဆိုပါရယ်ဇန်နဝါရီလ19ရက်နေ့ကမနက်7:00ကစပြီးညနေအချိန်အထိစစ်ကောင်စီတပ်ဖွဲ့တွေစစ်ဆင်နေကြနေရဖြစ်တဲ့မုံရွာမြို့ကဘိုးဘွားရိပ်သာဝိုင်းပတ်အနီးမှာဘုံနှလုံး၊နေမြေရဲစခန်းအနီးမှာတလုံးစမှုဇုံခန်းမမှာနှလုံးနဲ့မြို့ပတ်လမ်းမှာတလုံးစသဖြင့်နေရာအသီးသီးဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့မုံရွာနိုင်ကင်းကတရားဝင်ထုတ်ပြန်ထားပါတယ်ရှင်လေကီရောဒေတာအပါဝင်မြန်မာတပြည်လုံးကစစ်ပီးဒုက္ခသည်တွေပြဿနာတွေဟာစစ်တပ်အာဏာသိမ်းလိုက်တာကြောင့်ဖြစ်လာရတာလို့စစ်ပီးဒုက္ခသည်တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဥမောင်တူကတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါလေကီကောဒေတာကင်းပြည်နယ်တိုက်ပွဲတွေကြောင့်ထိုင်းနယ်ဆက်ကိုထွက်ပြေးလာကြတဲ့ဒုက္ခသည်တွေကို DBB ကတွားရောက်တွေ့ဆုံမေးမြန်းချိန်စစ်ပီးဒုက္ခသည်ပြဿနာဟာစစ်တပ်အာဏာသိမ်းလာကြောင့်ဖြစ်နေရတာလို့အခုလိုပြောပြခဲ့ကြတာပါဘာသာပြည်လာရခြင်းလဲဆိုတော့ဒီမှာနိုင်ငံရေးမတည်မငြိမ်မှုကြောင့်ပြည်လာရတာပေါ့။အိုးရင်ဆုံးခွာပြောတော့ထွက်ပြည်လာရတဲ့သူတွေနော်။ဘယ်လိုကြောက်လို့ထင်လဲ။ဘယ်လိုကြောက်လို့ထင်လဲဆိုတော့ခုလက်ရှိမှာဘယ်သူမြန်မာနိုင်ငံမှာဘယ်သူအုပ်ချုပ်နေလဲပေါ့။အဲ့ဒီအုပ်ချုပ်တဲ့သူရဲ့ကြောက်ပဲပေါ့။အခုကမင်းအောင်လိုင်ပေါ့လား။စကားသာမင်းအောင်လိုင်အုပ်ချုပ်တဲ့ကြောက်ကြောက်မလို့သူကြောက်လို့ပဲအများပြောကြမှာပဲလေ။သူလှုပ်လိုက်လို့လည်းဒီလိုမျိုးဖြစ်ကွနာပဲ။အာနာသာတညာလို့လည်းဒီသူတွေအိုးရင်ဆုံးခွာပြီးနေရတာပဲဟုတ်လား။အနေနဲ့ရရဒီမှာပဲဘယ်နေရာပဲကြည်လိုက်ကြည်လိုက်ဘယ်တိုင်းပဲကြည်လိုက်ကြည်လိုက်သူကြောက်ပဲဖြစ်ပြီးတော့သူကမြန်မာနိုင်ငံမှာသူကခေါင်းဆောင်ပဲဟာသူလက်ရှိမှာဟုတ်လားမင်းကချောင်းနဲ့တောချင်မလဲဆိုလို့ရှိရင်ဒါတို့ကျမတို့ဒီလိုလောက်လို့ကျမတို့လိုဖြစ်တာပေါ့နော်မညာမတာလို့ပေါ့နော်အဲ့လိုပဲကျမတို့ရဲ့မြင်းနဲ့ကျမတို့အဲ့လိုပြောမှဆိုတော့တို့အပြစ်တင်လဲကျမတို့ခံရမှာပေါ့နော်အဲ့လိုမျိုးပေါ့ကျမတို့တို့စတိုက်လို့ကျမတို့ဒီလိုပြေးရတယ်လို့ဒီလိုပဲကျမတို့ထင်တယ်ဒါပေမဲ့သူ့ကိုနာကြည့်အောင်လည်းမပြောဘူးဘာဖြစ်လို့လဲဆိုတော့ကျမတို့တို့ပြန်ရင်ဗမာပြည်ပြန်လို့ရှိရင်တို့လည်းအောက်ခံမှာနေရမှာလေအဲ့ဒါကြောင့်မို့လို့ဘာမှလည်းပြစ်တရားနဲ့တရားအပြစ်မပြောဘဲနဲ့ရက်ပါကြပါရဲဆူတောင်းနေတော်ကြပါတော့စစ်ပွဲမဖြစ်ရင်ကျမတို့မြန်ကိုအိမ်နဲ့ကိုပြန်ရပါစေလို့အခုဆိုရင်လီဂီကော်ဒီတာတိုက်ပွဲတွေကြောင့်ဒုက္ခသည်2000လောက်ထွက်ပြေးနေကြရပါတယ်နောက်ထပ်လက်တလုံးမှာဒုက္ခသည်5000ထပ်တိုးလာတယ်လို့ KNU ကလည်းထုတ်ပြန်ထားတာပါကရင်လူ့ခွင့်ရေးအဖွဲ့ KHRG ကတော့ပြင်းပြင်းနဲ့တစ်ခုလုံးဒုက္ခတွေပေါင်းတသိန်းကျော်ရှိနေတယ်လို့ဆိုပါတယ်။တော့မင်းအောင်လိုက်မှာပဲမူတည်ဟုတ်လား။သူတာဒီအာနာသူမသိမ်းခဲ့ဘူးဆိုရင်ဒီဓာမျိုးတွေကဒီလိုမျိုးမဖြစ်လာ။နော်ဒီလိုမျိုးလဲဒီလိုလူလူတွေလို့ထွက်ပြေးရမှာလည်းမဟုတ်ဘူး။သူကလည်းသူဟုတ်လား။အခု NLD ဆိုတာတက်တော့လဲသူကလည်းသူကသူ့မှသူအဆင်ပြေနေနေကြတာပဲ။နော်လက်ကြည့်မှာအခုဖြစ်လာတဲ့နောက်ပိုင်းမှာဒါသူအာနာထသိမ်းတဲ့နောက်ပိုင်းမှာဓာတွေကဒီလိုမျိုးဖြစ်လာတော့အများဆုံးကတော့တောင်းရတော့သူပဲကြတာ။စစ်တပ်အာဏာသိမ်းခဲ့တဲ့တနှစ်တာကာလအတွင်းမြန်မာပြည်နေရာနှံ့တိုက်ပွဲတွေဖြစ်ပွားနေသလိုဒုက္ခသည်ဥယျာဉ်ကလည်းများပြားလာနေတာပါကမ္ဘာ့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ရဲ့ရှင်းအရ38,000နီးပါးရှိနေပါပြီခင်ဗျာကျွန်တော်မောင်တူးပါမြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ17လခွဲကျော်အကြာအကြမ်းဖက်စစ်တပ်ပြစ်ခတ်တပြက်မှုကြောင့်အပြစ်မဲ့ကြာဆုံးပြည်သူ1484ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း11638ယောက်ရှိလာပြီဖြစ်တယ်လို့နိုင်ငံအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPB ကထုတ်ပြန်ပါတယ်။ဒီစီးရင်ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2022ခုနှစ်ဇန်နဝါရီလ19ရက်အထိ AAPB ကအောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမေရိကန်ကြာဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။နယူးတော်လိုင်းကာလအတွင်းဒီကနေ့အထိ1689ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက628ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်ပြည်ထောင်ချခံရသူတွေထဲကအသက်18နှစ်အောက်ကလေး2ယောက်အပါအဝင်41ယောက်ကတော့တည်ဒဏ်ချမှတ်ခံထားရတယ်လို့ဆိုပါတယ်ဖမ်းရန်ထုတ်ခံထားရတာကြောင့်တင်းရှောင်နေသူ1966ယောက်ထဲကမျက်ကွယ်တည်ဒဏ်ချမှတ်ခံထားရသူ39ယောက်အပါအဝင်118ယောက်ကတော့မျက်ကွယ်ပြည်ဒဏ်ချမှတ်ခံထားရပြီးတည်ဒဏ်ချမှတ်ခံထားရသူစုစုပေါင်းအယောက်80ရှိနေပြီဖြစ်ပါတယ်
Shingon Takado, she type Nyatanaga, Bamokato da Agamutugo, Anna thinks the county, Tiayonga, Town and Tony Chaman like Delo, Tune Nisa de Tecdosia, Tamaka, Taiwangani, Tiabare. Doctor Agamutuguro, Natown Nasset, the Kuni, Mesla Nayendi, Manationai singer, Limeune, Parmilane, Midamalan, Tamashire, Amai City, Wing Palma, Tecdosia, Sia Mare, Winandi, City and the Base Sitang, Prokabo, Pinsin, Nijay Mabe, a year with the county, Tatari, Yoshilabi, Sitang, Pupega, Doctor Agamutugo, the Nanetabi, Pansy Cosando Ageraba. Tilo Pansy Cosan to Apiro Sella Jomabe, Nergomune, the Ayungas, and Oila Sali Yanima, Town and Tony Tama Cabiro, Tono Kansa Quinine, the Chachi Nirigoro, Mamma Matia de Buru, Yangon Dogado, Katika Uga, Bioare. Mumine, the Tonune, Minigon Tiva Niga, then we buy line the coos, and Oila Nasani, Menet and I. ခွဲအချိန်ခန့်ကဖောက်ခွဲဖြက်စီခံလိုက်ရတယ်လို့စစ်ကောင်စီအုပ်ချုပ်ရေးတာဝန်ရှိသူတွေနဲ့ဒေသခံတွေကတီဗီဗီကိုပြောပါရတယ်။အဲ့ဒီတန်ခွေပိုင်လိုင်းကိုအမြင်မသိလူတစုကဆွဲမိုင်းသုံးဖြူပြီးဖောက်ခွဲဖြက်စီခဲ့တာပါ။ဖောက်ခွဲဖြက်စီခံရပြီးတဲ့နောက်တန်ခွေပိုင်လိုင်းနှစ်ပေးထက်မနည်းထိခိုက်ပျက်စီးခဲ့ပြီးအမြင့်ပေတစ်ဆယ်လောက်ရှိတဲ့မိတော့မီလီယံနေ၄နာရီနီးပါးကြာထိထွက
Tengwe pailain pao kwe pi nao se kaansi tapwe wune ne ocho yi tawen shi dure la yao se seira lo sao ni ra ba. Tato mjo ne ma ro se te ana ten pi nao tengwe pailain li jing temene pao kwe mu pio po cha ba re. တချို့ပြန်ပြန်လဲစီကားနေတဲ့တဝဲခရိုင်ကံပေါက်ဒေသကလောင်းကစားဝိုင်းတစ်ခုအနီးနားမှာမိုင်းခွဲသတိပေးခဲ့တယ်လို့ဒေသကာကွယ်တဝဲကစနွိုင်းလာ19ရက်နေ့ကထုတ်ပြန်ထားပါတယ်။ကံပေါက်ဒေသမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တချို့ပြန်ပြန်လဲစီကားလာတဲ့အတွက်အခုလိုမိုင်းခွဲသတိပေးလိုက်တာဖြစ်တယ်လို့လဲဆိုပါတယ်။ပေါက်ကွဲအတန်ကတော်တော်ကျယ်ပြီးမိုင်းပေါက်ခွဲမှုကြောင့်ထိခိုက်ဒဏ
ရင်ကဒီလိုမျိုးမလုပ်တာကြပြီလို့ဒေသခံအမျိုးသမီးတို့ကပြောပါတယ်။နောင်ကစားဝိုင်းတွေဟာပြည်သူတွေရဲ့စရိတ်တာကိုဖျက်ပြားစေတဲ့အပြင်စကောင်စီကိုဆက်ကြီးပေးနေရတာဖြစ်တဲ့အတွက်နမူနာအနေနဲ့အခုလိုတတိပေးရတာဖြစ်တယ်လို့ဒေသကာကွယ်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အာနာသိမ့်ပြီးတပတ်အကြာကံပေါက်ဒေသအုံးမင်ငွင်ကြီးရွာအုပ်စုကလောင်ကစားဝိုင်းတစ်ခုကိုစစ်တပ်ကဖမ်းပြီးရက်အနည်းငယ်အတွင်းပြန်လွတ်ပေးခဲ့တဲ့ဖြစ်စဉ်မျိုးလည်းရှိခဲ့ပါတယ်ရှင်။ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်မှာရှိတဲ့စမှုဆောင်စစ်ဘေးရှောင်စခန်းမှာစားနပ်ရိက္ခာနဲ့တောက်သုံးရည်အကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ကိုမင်းညိုသတင်းပေးပို့ထားပါတယ်ရှင်။ရခိုင်ပြည်နယ်ရန်ကုန်စစ်တွေကားလမ်းမှာကြီးပြီးပုံနာကျွန်းမြို့အဝင်ဝမှာရှိတဲ့စမှုဆောင်စစ်ဘေးရှောင်စခန်းမှာစားနပ်ရိက္ခာနဲ့တောက်သုံးရည်တွေလိုအပ်နေပါတယ်။အဲ့ဒီစစ်ဘေးရှောင်စခန်းကပွင့်လင်းရာသီရောက်တိုင်းတောက်သုံးရည်ရှားပါးမှုတွေကိုနှစ်စဉ်ကြုံတွေ့နေရတယ်လို့နိုင်ဝဲလောက်လမ်းလျှောက်သွားရတဲ့တောင်ကြီးကမတန့်ရှင်းတဲ့ရေတွေကိုတောက်သုံးနေကြရတယ်လို့လည်းစစ်ဘေးရှောင်တွေကပြောပါတယ်။ဒါ့အပြင်စားနပ်ရိက္ခာအတွက်လည်းလုံလောက်မှုမရှိလို့အခက်ကြုံနေရတယ်လို့စစ်ဘေးရှောင်စခန်းတာဝန်ခံကပြောပါတယ်။လူခုကြောကြပေါ့နော်။ဒီပြောမယ်ဆိုရင်နှင်းစင်ရေးစားရေဟိုငရောရေးကြက်တဲ့ရင်ဆိုပြီးပေါ့စားစရာကိုကျွတ်တော့မှပြုံလုံးတော့မရှိပါဘူး။ဤတော့နဲ့ဒီကျွတ်တော့မှကဒီခုဆိုရင်နောက်ပြီးရင်ဒီရေပေါ့နော်။ဒီနဲ့ပတ်သက်လာရင်ကျွတ်တော့မှကဟိုဒီရှိလာလို့ဆိုရင်ကျွတ်တော့မဒီရင်းနေအောင်ရည်တာတအားကိုဒီခါခေးဖြစ်တယ်မှာပေါ့အဲဒီစခန်းမှာပုံနာကျွမြွနယ်ကြောက်စိတ်ကြီးရွာတာစီကြီးရွာပိန်နေရောကြီးရွာနဲ့ချင်းပြည်နယ်ပလဝမြွနယ်နှမရာကြီးရွာကစစ်ဘေးရှောင်လာသူတွေနေထိုင်ကြတာပါဒီစခန်းမှာအိမ်တော်စု186စုလူဦးရေ685ဦးရှိပြီးအများစုကကလေးနဲ့တက်ကြီးရွယ်ဦးတွေဖြစ်ပါတယ်အစိုးရကလစဉ်စံထောက်ပံ့ပြီးWFP ကမ္ဘာစားနပ်ရိက္ခာအစီအစဉ်ကလူတူဦးကိုကျက်190ကျက်ထောက်ပံ့တာမျိုးရှိပေမဲ့လုံလောက်မှုမရှိတာကြောင့်ကြုံရကြပန်းလုတ်ကင်နေကြရတယ်လို့ပြောပါတယ်။ရှိတာကတော့အမြော့ကြီးပါပဲ။ဟိုရေလေးမရှိတော့ဘူး။ပိတ်ဆံတွေကလေးဆိုသုံးလို့လိမ့်မမီဘူး။ဆန်ဟိုဝက်သားရစီတွေကအရင်ဖက်ကပေးရတယ်အခုဘာမှတခုလို့မရတော့ဘူး။အဲ့ဒီစစ်ရှောင်စခန်းကို NLD အစိုးရလက်ထက်2019တုန်းကတည်ဆောက်ခဲ့တာဖြစ်ပြီးအခုအချိန်မှာတိုက်ပွဲတွေမရှိတော့ပေမဲ့ပြန်စရာနေအိမ်တွေလည်းမရှိတော့တာနဲ့ရွာအနီးနားမှာစစ်ကောင်စီတပ်တွေကတက်ဆွဲထားတာကြောင့်မပြန်ရဲကြသေးတာလို့သိရပါဗျ။ရခိုင်မှာရခိုင်တပ်မတော် AA နဲ့အာဏာသိမ်းစစ်တပ်တို့ကြားကြောက်တော်မြို့နယ်အတွင်းမှာဇန်နဝါရီလ18ရက်နေ့ကစတင်တဲ့စစ်ရေးတင်းမာမှုကြောင့်ဒေသခံတို့ထွက်ပြေးတင်းရှောင်နေကြရပါဗျ။
ကျွန်တော်မင်းညိုပါခင်ဗျာမြန်မာနိုင်ငံအရှိဘက်ချင်ကြားပြည်နယ်မှာမြန်မာစစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကြားပြင်းထန်တဲ့တိုက်ပွဲတွေအတွင်းအပြစ်မဲ့အရဲသားတွေထွက်ပြေးနေကြရပြီးမြို့တော်တဝိုက်မှာရှိတဲ့တောအုပ်တွေကစစ်ပီးရှောင်ဒုက္ခသည်စခန်းတွေပေါ်ကိုတနင်္လာနေ့အစောပိုင်းကမြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကက်သလစ်ဘာသာဝင်3ဦးသေဆုံးပြီး9ဦးထဏ်ရာရရှိခဲ့ကြောင်း Vatican Faith သတင်းဌာနကဆိုပါတယ်အင်္ဂါနေ့ကတော့ Father Jesco Kun ဦးဆောင်တဲ့ကက်သလစ်အတိုင်းအဝိုင်းကအသေဆုံးသူတွေအတွက်စုတောင်းပွဲအချင်းယုံပြုလုပ်ပေးခဲ့ပါသေးတယ်။ဒေသခံပြည်သူတွေဟာအခုတော့လူသူကင်းမဲ့နေပြီဖြစ်တဲ့မြို့တော်လွိုက်ကော်နဲ့ကြီးဝါတွေမှာရှိတဲ့သူတို့နေအိမ်တွေကနေစွန့်ခွာထွက်ပြေးခဲ့ရကြောင်းမြန်မာနိုင်ငံမှာရှိတဲ့ဒေသခံကက်သလစ်ခရစ်ယာန်ဖျားအကြောင်းသတင်းရင်းမြစ်ကပြောပါရတယ်။အထူးသဖြင့်ခရစ်ယာန်အများစုနေထိုင်ရာကချင်၊ချင်း၊ကရင်၊ကယားလူမျိုးစုနေထိုင်တဲ့ဒေသတွေမှာတိုက်ပွဲတွေကြကြဲပြင်းပြင်းဖြစ်ပွားနေပြီးဖျားเจ้าတွေကိုလေเจ้าကနေပြစ်ခတ်တိုက်ခိုက်ခံရကြောင်းလည်းဆိုထားပါဗျ။စပေးရှောင်းတွေအတွက်ကိုလွန်ယာဖြစ်လာတဲ့ခရစ်ယာန်ဖျားเจ้าတွေကိုစစ်တပ်ကပြစ်မှတ်ထားနေပြီးဖုံးတော်ရည်နဲ့တင်းဥစရာတွေကိုဖမ်းဆီးထားကြောင်းနဲ့ခရစ်ယာန်ဘာသာဝင်အပါအဝင်လက်နက်မဲ့အယက်သားအများအပြားအသက်ခံရပါတယ်။ခေါဥခုမှာရှိတဲ့ Scarhead Christian ဖျားเจ้าမှာလက်တလောတိုက်ခိုက်ခံထားရပြီးဘိုက်ကောမှာရှိတဲ့ Catholic Christian เจ้า6เจ้าလည်းစွန့်ပစ်ထားရပါတယ်ရှင်။ထိုင်းနိုင်ငံကနေတဆင်မလေးရှားနိုင်ငံကိုအလို့သွားရောက်လုပ်ကင်ဖို့တရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား31ယောက်ကိုစောင်းရောင်ခရောင်နယ်ဆက်မှာကင်းလက်တပ်ဖွဲ့ကဖမ်းမိခဲ့တယ်လို့ Bangkok Post သတင်းမှာဖော်ပြပါရယ်ဖမ်းမိတဲ့သူတွေထဲမှာအမျိုးသား25ယောက်နဲ့အမျိုးသမီး6ယောက်ပါဝင်ပြီးတော့မြောင်းကူရဲပုံးလေချိန်မှာစစ်သားတွေရဲတွေနဲ့ဒေသရင်းတာဝန်ရှိသူတွေပူးပေါင်းပါဝင်တဲ့ကင်းလက်တပ်ဖွဲ့ကဇန်နဝါရီလ19ရက်ည10နာရီခွဲလောက်မှာဖမ်းမိခဲ့တယ်လို့ဆိုပါရယ်လက်တလုံးမှာသူတို့ကိုရဲစခန်းကိုပို့ဆောင်စစ်ဆေးမှုတွေလုပ်ဆောင်နေချိန်မှာတော့သူတို့ဟာထိုင်းမြန်မာနယ်စပ်မြောက်ရီမြို့ကနေမလေးရှားနိုင်ငံမှာအလုပ်လုပ်ရမယ်ဆိုတဲ့ကတိနဲ့မဲဆောက်ဘက်ကိုတောလန်းကနေဖြတ်ကူးခဲ့တာဖြစ်ကြောင်းအဲဒီကနေတဆင့်ကားတစ်စီးနဲ့ထိုင်းတောင်ပိုင်းဟရိုင်းမြို့စီကိုပို့ဆောင်ခဲ့တာလို့ပြောပါရယ်အဲ့နောက်မှာတော့ဟရိုင်းကနေနောက်ထပ်ကားတစ်စီးနဲ့စာတောင်းနယ်စပ်ကိုပို့ဆောင်ခဲ့ပြီးမလေးရှားနိုင်ငံနဲ့ဝင်ရောက်ပို့ဆောင်ဆိုင်ထားခဲ့တာလို့ဆိုပါရယ်အခုလိုတောရောက်နိုင်ဖို့အတွက်တယောက်ကိုပွဲစားကဘတ်5000စီပေးခဲ့ကြရပြီးစာတောင်းဆိုင်တွေနဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တွေမှာအလုပ်လုပ်ကြရမယ်လို့ပြောထားခဲ့တယ်လို့ဆိုပါရယ်တရုတ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုပြန်ဖြစ်လာပြီးနောက်ဖေဖော်ဝါရီလ4ရက်နေ့မှာစတင်မဲ့ဆောင်းရာသီအိုလံပစ်ပွဲတော်အတွက်အများပြည်သူကိုလက်မှတ်ရောင်းချပေးမဲ့အစီအစဉ်ဖြတ်သိမ်းလိုက်တယ်လို့သက်ဆိုင်ရာကကြေညာပါတယ်။ COVID-19 ရောဂါထိန်းချုပ်မှုကိုဦးစားပေးမှဖြစ်တဲ့အတွက်ကြောင့်အားကစားပြိုင်ပွဲတွေကိုလာရောက်ကြည့်ရှုမဲ့နိုင်ငံတကာပရိသတ်တွေကိုလည်းဝင်ခွင့်ပေးမှာမဟုတ်ဘူးလို့ကြေညာပါတယ်။တည်ထက်ကန့်သက်ထားတဲ့လူတစုံနဲ့သာကျင်းပကြမှာဖြစ်ပြီးပရိသတ်အများကြည့်ရှုနိုင်အောင်တည်ခြားအစီအစဉ်မယ်လို့ထုတ်ပြန်ထားပါတယ်ရှင်။မန်ယူတိုက်စစ်ကစားသမားဂျေရမ်ဆန်ချိုဟာဒေါ့တမွန်ကလိုခြေစွမ်းပြသနိုင်ခြင်းမရှိသေးတာကလစ်အစင်တန်ကွာဟာချက်ကြောင့်ဖြစ်တယ်လို့နီးပြရင်းနစ်ကပြောပါရယ်ဆန်ချိုဟာမန်ယူနဲ့စုစုပေါင်း23ဘက်ကစားပြီးချိန်မှာတွင်းဂိုး2ဂိုးသာရရှိခဲ့ပြီးတော့ဂိုးဖန်တီးမှုတစ်ချိန်မှပြုလုပ်နိုင်ခြင်းမရှိသေးတာဖြစ်ပါရယ်ပရီးမီးယားလိလိုအကောင်းဆုံးလိဂ်နဲ့ဂျာမန်လိဂ်နဲ့ကကွာခြားမှုတွေရှိပြီးဒီမှာလွတ်ဆောင်ရမယ့်အရာတွေအများကြီးလိုအပ်ကြောင်းသူ့အနေနဲ့ဒေါ့တမွန်မှာတိုးတက်ရုံပဲလုပ်နိုင်တာအဲ့ဒီပေါ်ဆက်လက်တိုးတက်လာပြီးအောင်မြင်မှုရရှိအောင်လုပ်ပြနိုင်ဖို့လိုသေးကြောင်းနီးပြရင်းနစ်ကပြောဆိုသွားခဲ့ပါရယ်ဒါအပြင်ပြောင်းရွှေ့ခြင်းမြင်မာတာကလည်းမယူတင်းမှာခြေစွမ်းပြဖို့ပိုပြီးမျောလင့်ခံရတယ်လို့လည်းရနစ်ကပြောပါရယ်ရေရှိမှာတော့ဆန်ချိုကိုအကောင်းဆုံးကစားသမားဖြစ်လာဖို့လေ့ကျင့်ပေးနိုင်ပြီးခြေစွမ်းပြသနိုင်ဖို့ဆက်လက်ကူညီပေးသွားမယ်လို့ရနစ်ကပြောဆိုသွားခဲ့ပါရယ်ရှင်ဒီဗီရုံမြင်တန်ကြရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျွန်မကတော့ခိုင်ပန်းနေပါ